ယူနိုက်တက်အသင်းကွင်းလေလူမေဆန်မောင်ဟာစပါတင်းနဲ့ပွဲစဉ်မှာရရှိခဲ့တဲ့ထိုင်ရာကြောင့်လာမယ့်စက်တင်ဘာလအထိအနားယူရမယ်လို့အသင်းဘက်ကထုတ်ပြန်ခဲ့ပါတယ်။အခုနေရာဒီအပြောင်းရွှေ့မှာချဲစီအသင်းကနေကနဦးပြောင်းရွှေ့ခြေပေါင်55သန်းနဲ့ပြောင်းရွှေ့လာခဲ့တဲ့မေဆန်မောင်ဟာယူနိုက်တက်အသင်းရဲ့ပရီးမီးယားလီဂ်အဖွင့်ပွဲစဉ်နှစ်ပွဲစလုံးမှာပါဝင်ကစားခဲ့တာပါ။မေဆန်မောင်ဟာလာမယ့်လနိုင်ငံတကာပွဲစဉ်အပြီးအထိအနားယူရပွဲရှိနေတာကြောင့်ယူနိုက်တက်အသင်းရဲ့ပရီးမီးယားလီဂ်ပွဲစဉ်တွေဖြစ်တဲ့ Nottingham Forest,အာဆင်နယ်အသင်းတို့နဲ့ပွဲစဉ်တွေကိုပါဝင်နိုင်တော့မှာမဟုတ်ပါဘူး။အသက်24နှစ်အရွယ်ရှိကစားသမားဟာယူကရိန်းအသင်းနဲ့စက်တင်ဘာ9ရက်မှာကစားမယ်။ယူရို2024ခြေစစ်ပွဲမှာလည်းအင်္ဂလန်လက်ရွေးစင်အသင်းအတွက်ပါဝင်နိုင်တော့မှာမဟုတ်ဘူးလို့သိရပါဗျ။မေဆန်မောင်ဟာယူနိုက်တက်အသင်းရဲ့ပရီးမီးယားလီဂ်အဖွင့်ပွဲစဉ်2ပွဲစလုံးမှာခြေစွမ်းပြသနိုင်ဖို့ရုန်းကန်နေခဲ့ရလို့ပရိသတ်တွေရဲ့ဝေဖန်မှုတွေလည်းခံနေရတာပါ။ယူနိုက်တက်အသင်းဒီပြအဲရစ်တန်ဟတ်ကတော့ကွင်းလယ်ပိုင်းမှာရွေးချယ်စရာတွေအကန့်အသတ်ရှိတဲ့အတွက်မေဆန်မောင်ရဲ့ထိုင်ရာဟာသူ့အတွက်တရင်ဆိုးဖြစ်ခဲ့ပါတယ်။ယူနိုက်တက်အသင်းဟာနွေရသည့်အပြောင်းအရွှေ့မပိတ်ခင်မှာကွင်းလယ်ပိုင်းအတွက်ကစားသမားတစ်တွေဖြည့်တင်ဖို့လှုံ့ဆော်နေပြီး PSG အသင်းကဖာရတီနဲ့ဖီယိုရန်တီနာအသင်းကအမရာဘတ်တို့ကိုဦးစားပေးပြင်မှတ်တွေအဖြစ်သတ်မှတ်ထားတယ်လို့ပြည်သိမ်းသတင်းတွေမှာဖော်ပြထားပါတယ်။ပရီးမီးယားလီဂ်နှစ်ပွဲကစားပြီးချိန်မှာတပွဲနိုင်တပွဲရှုံးနေထားတယ်။ယူနိုက်တက်အသင်းဟာ Nottingham Forest အသင်းကိုအိမ်ကွင်းမှာကစားတဲ့ပွဲမှာနိုင်ပွဲပြန်လည်ရယူနိုင်ဖို့မျှော်လင့်နေတာဖြစ်ပါတယ်။